2020ပြီနှစ်ဧပြီလ15ရက်နေ့မနက်7:00ပြည့်ထုတ်ပြန်ကြအရာကိုရိုနာဗိုင်းရပ်စ်ကူးစက်သူရန်ကုန်မြို့နယ်မှာ70ဦး၊ရှမ်းပြည်နယ်မိုင်းဖြတ်မြို့မှာ2ဦးနဲ့စကိုင်းတိုင်းကလေးမြို့နယ်မှာ1ဦးစုစုပေါင်း72ဦးထပ်ပြီးတော့တွေ့ရှိပါတယ်။အခုချိန်ထိရောဂါတွေ့ရှိသူစုစုပေါင်း84ဦး၊သေဆုံးသူ၄ဦး၊ပြန်လည်ကျန်းမာလာသူ2ဦးနဲ့စောင့်ကြည့်လူနာကတော့1394ဦးရှိနေပါတယ်။ကမာတဝမ်းမှာတော့ရောဂါပိုးကူးစက်သူ2တန်းနီးပါသေဆုံးသူ300ကျော် ပြောင်းလဲကျန်းမာလာသူ9ဒိန်ဒီပါရှိနေပါလေအမေရိကန်ပြည်ထောင်စုမှာယောဂပို့ကုသသူ6သိန်းကျေ द द ာ်ရှိသွားပြီးတော့တိတ်ဆုံးသူက16000ကျော်နဲ့ပြောင်းလဲကျန်းမာလာသူ4000နီးပါးရှိနေပါလေမနေ့ကပြုတ်တဲ့သတင်းစာရှင်းလင်းပွဲမှာသမ္မတဒေါ်နယ်ထရမ့်ကကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကိုအမေရိကန်ကထဲ့ဝင်နေတဲ့ရံမွန်ငွေတွေဆိုင်းငံ့ထားမယ်လို့ပြောပါတယ် WHO ဟာတရုတ်ကိုအကကွယ်ပေးနိုင်အောင် COVID-19 ရောဂါရဲ့အန္တရာယ်ကိုရှော့ပြောခဲ့တယ်လို့အပြစ်ဖို့ပြီးတော့ WHO ကအချိန်မီတာတတိပင်းရင်ကဘာသူကဘာသားတွေဒီလောက်သေးမာမဟုတ်ဘူးလို့လည်းပြောပါတယ်။ရမောင်ငွေထဲဝင်မှုကိုဆိုင်းငံ့ထားမှာဖြစ်ပေမဲ့ပူပေါင်းလူကံ့စရာရှိတာတွေကိုတော့ဆက်လုသွားမယ်လို့လည်းသူကပြောပါတယ်။ဥရောပတိုက်ကဒိမ့်မတ်နိုင်ငံမှာတော့ယောဂပိုးကူးဆက်မှုကိုကာကွယ်တဲ့အနေနဲ့ချမှတ်ထားတဲ့ကန့်သက်ချက်တချို့ကိုဖြေလျှော့ပေးလိုက်ပါတယ်။မူဂျိုကလည်းငါးတန်းအထိတောင်းသားတွေကိုတောင်းပြန်တက်ခွင့်ပေးလိုက်ပြီးကျန်တဲ့အတန်းတွေကတော့အွန်လိုင်းကပဲဆက်ပြီးသင်ကြားရမယ်လို့ဆိုပါတယ်။ မေမဘီယံမကြီးမာဂရက်ရဲ့အင်္ဂါနေ့ကကြာရောက်တဲ့အသက်80ပြည့်မွေးနေ့အခမ်းအနားကိုလည်းဖျက်သိမ်းလိုက်ပါတယ်။ဩစတြေးလျနိုင်ငံမှာတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုရှိသူတွေနဲ့ထိတွေ့ဆက်ဆက်ခဲ့တဲ့သူတွေကိုချိရခံတိုင်းတဲ့ application တခုကိုကြွမ်းကျင်သူတွေကတည်ထွင်နေကြပါတယ်။ဒါပေမဲ့အ ਨੇ းဆုံးလူဦးရေရဲ့40ရာခိုင်နှုန်းက app ကို download လုပ်အောင်မှာဖြစ်တဲ့အတွက်နှုံချုံရေးအတွက်ဦးစားပေးပြီးတော့အသေးစားစဉ်းစားဆောင်ရွက်နေတယ်လို့ဝန်ကြီးချုပ် Scott Morrison ကပြောပါတယ်။ Tris Together ဆိုတဲ့ application ဟာ โยคะโพชิตูတွေနဲ့ထိတွေ့နေစက်ခဲ့တဲ့သူတွေကို25မိနစ်အတွင်းကြည့်ရခနိုင်မယ်လို့ဆိုပါတယ်။ออสเตรเลียနိုင်ငံမှာပဲတက်မှတ်ထားတဲ့ဟိုတယ်ကနေခိုးထွက်ပြီးတော့ยีစားဖြစ်သူကိုမကြခဏตั้วတွေ့သူတစ်ယောက်ကိုထောင်ဒံ6 लाख ဝယ်နဲ့ငွေดันအဖြစ်อเมริกันดอลลาร์1280ချမှတ်လိုက်ပါတယ်။ออสเตรเลียမှာသူဟာတရားတက်မှတ်ထားတဲ့နေရာကခိုးထွက်တဲ့အတွေ့ပထမအမှုဆုံးထောင်ဒံကြခံရသူဖြစ်ပါတယ်။ နယူးဇ right er ီလန်နိုင်ငံမှာတော့ဝန်ကြီးချုပ်အပါအဝင်အဆိုရထိပ်ပိုင်းခေါင်းဆောင်တွေဟာရရှိတဲ့လစာရဲ့20ရာခိုင်နှုန်းကိုလျှော့ပြီးတော့6လယူကြမယ်လို့ဝန်ကြီးချုပ်ကကြေညာပါတယ်။အဲ့ဒီထဲမှာယောဂတိုက်ဖျက်ရေးအတွေ့ရှီရန်ကတိုက်ပွဲဝင်နေတဲ့ကြံ့မာရေးဝန်နဲ့နေတော့မပါဘူးလို့ပြောပါတယ်။ဒူရဲ့တက်တသမ3ဘီလီယံရှိတဲ့အိန္ဒိယနိုင်ငံရဲ့60ရာခိုင်နှုန်းဟာဈေးလက်ထေသတွေမှာနေထိုင်တဲ့တောင်သူလယ်သမားတွေနဲ့နေစားအလုပ်သမားတွေဖြစ်ပါတယ်။သူတို့ကဆန္ဒပြတဲ့အတွေ့ ကြမ်းပြွေးတက်တူနဲ့ရင်းနှယ်ဆိုင်ရာထွန်းလုပ်မှုလုပ်ငန်းတွေလမ်းထဲအဆောက်အဦဆောက်လုပ်ရေးလုပ်ငန်းတွေနဲ့နိုင်ငံတွေအုံပြစ်စည်းတည်ယူပို့ဆောင်ရေးလုပ်ငန်းတွေကိုပြည်နယ်လက်ဘက်ခွင့်ပြုမယ်လို့ပြည်ထောင်စုဝန်ကြီးဌာနကဒီနေ့ကြေညာလိုက်ပါတယ်။တရုတ်နိုင်ငံမှာယောဂါပူကုဆတ်တူအသက်56ယောက်ဒီနေ့ထက်တွေ့ပါတယ်။ဂျပန်မှာလည်းယောဂါပူကုဆတ်တူ458ယောက်ထက်တွေ့ပါတယ်။ဒါကြောင့်ယောဂါကုဆတ်တူစုစုပေါင်း8812ယောက်နဲ့သေဆုံးသူက231ယောက်ရှိသွားပါပြီ။တကယ်လို့လူလူ့ဟာ social distant မလုပ်တာလို့မျိုး အပြင်းထွက်တဲ့အခါမှာလဲသတ်မှတ်ထားတဲ့အကွာအဝေးအတိုင်းမနေကြဘူးဆိုရင်ဂျပန်နိုင်ငံမှာ COVID-19 ရောဂါရရှိသူပေါင်း13,000လောက်ရှိလာမှဖြစ်ပြီးတော့အများစုဟာအခြေအနေစိုးစိုးဝါးဝါးစစ်ဆေးရလိမ့်မယ်လို့ဂျပန်အစိုးရရဲ့ကြေညာသူအဖွဲ့ကဒီနေ့ထုတ်ပြန်ပါလာတယ်။အခုချိန်ထိတော့ဂျပန်နိုင်ငံမှာရောဂါပိုးကူးစက်သူ1,100နဲ့သေဆုံးသူ146ယောက်ရှိနေပါတယ်ရှင်။